အလုံးမဲမင်္ဂလာပါခင်ဗျာ YG ရဲ့နေ့စဉ်သတင်းဆီစဉ်လေးကိုတင်ဆက်ပေးပါမယ်ကျွန်တော်ကတော့ကောင်းထက်တာပါယနေ့တင်ဆက်ပေးသွားမယ့်သတင်းခေါင်းစဉ်တွေကတော့ 73C ဇင်းလုံး1900ဖြစ်အကြပတ်ဆက်လက်ရက်တင်နေဆွေသတင်းရန်ကုန်မြို့ရင်းပတ်ရှင်လိုင်းအချို့ရင်းစည်းကတုံးမြင့်ဆိုတဲ့သတင်းကိုဘဲလူနာတဲ့82ဦးထပ်တွေ့ရှိဘိုးတွေ့လူနာကြာဆဲဆိုတဲ့သတင်း နိုင်ငံတကာသတင်းတပုတ်အနေနဲ့နှစ်ပေါင်း60กว่ามาอินเดียရွေးချယ်ကာကိုဘင်္ဂလားဒေ့ชတွင်ပထမဆုံးပြသတာဆိုလဲသတင်းအစရှိတဲ့စိတ်ဝင်စားဖို့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါ रे ခင်ဗျာโอเคပါပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့730 1900ဖြင့်အကြပတ်ဆက်လက်တည်ရှိနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ ရှခုတပတ်6ဩပွင့်73စီဆေးမှနှောင်းသား200ကျက်ဝင်းကျင်အထီးတို့ကြာစင်ခဲ့ပြီး92တက်လီတာလီ1900အထိရောက်ရှိလာကြောင်းယနေ့ဈေးနှုန်းထုတ်ပြန်ချက်များယတိရပါသည်မေလ16ရက်နေ့ဈေးနှုန်းများယရန်ကုန်မြို့နိုင်အောင်သိ92တက်လီတာ1900ကျက် all 95တလီတာ1985ကျပ်ဒီစဲရိုးရိုးတလီတာ1850ကျပ်ပရီမီယံဒီစဲတလီတာ1985ကျပ်တို့ရရှိနေပါတယ်။ရင်းပောင်စေးများမှာပြီးခဲ့တဲ့သပတ်သားဈေးနှုန်းနဲ့နိုင်ရှင်မှာကသက်စီ200ကျပ်ဒီစဲ350ကျပ်စီနှုံထားပြီးအနှဲငယ်ရော့ချခဲ့ခြင်းဖြစ်ပါတယ်။ မန္တလေးမြို့စက်သုံးဆီဆိုင်ုံများမှာလဲအောက်တေး92ဒူတလီတာ1945ကျပ်အောက်တေး95ဒတလီတာ2035ကျပ်ဒီဇယ်ရိုးရိုးဒတလီတာ1895ကျပ်ပရီမီယံဒီဇယ်ဒတလီတာ1980ကျပ်ဖြစ်ကြအောင်စက်သုံးဆီတင်သွင်းမှုကြီးကြပ်ရေးကော်မတီ PPRD ရင်းညွှန်ဆိုင်းုံများ ያ သေးရပါတယ် ရန်ကုန်ဗန်းကလေးမြို့များရဲ့73စီစေးနှုံများဟာတိုက်내ပြင်း내များအနက်အနေဆုံးစေးနှုံများဖြစ်ပြီးဒေသအားလိုက်곽ဟောက်မှုရှိနေစေဖြစ်ပါတယ်ရှင်။ဒုတိယသတင်းတပုတ်အနေနဲ့ရန်ကုန်မြို့ရင်းပတ်ရင် లై တချို့ရင်းစည်းကတိုးမြင့်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ ရန်ကုန်မြို့ရင်းပတ်ခါပြီးဆွဲနေတဲ့ YBS ဂျင်လိုင်းအချို့ယနေ့မေလ15ရက်နေ့ကစတင်ပြီးရင်းစီးကတိုးမြင့်တက်မှတ်ောက်ခံနေပြီဖြစ်တယ်လို့ခီးတော်ရစီကနေသိရပါရ။မူလကခီးတဲ့ရူးကိုပုံတိ100ကျပ်နှုန်းတက်မှတ်ထားရကနေယနေ့ကစတင်ပြီးငွေသားနဲ့200ကျပ် YBS ကတ်စနစ်နဲ့ပေးချေရင်100ကျပ်ောက်ခံနေတာဖြစ်တယ်လို့သိရပါရ။ရန်ကုန်မြို့ရင်းမှာသခင်မြပန်းဂျန်ကားနေဘူတထောင်မျိုးနယ်အထိမြူရင်းပတ်ပြီးဆွဲနေတဲ့ဂျင်လိုင်း၃လိုင်းရှိပြီးအဆိုပါ YBS ဂျင်လိုင်းတွေဟာ YBS 56 57 58ဂျင်လိုင်းတွေဖြစ်ပါရ။ เมษา9ရက်นี้ก็ซัดตินปี YBS 58ก็ยินซีก็เตออู้โกแจ่200แจ่ซัดตินเปียงแลก๊อกขันราဖြစ်ပြီးเมษา16ရက်နေ့မှာတော့ YBS 58ယินラインมาပါยินซีก็โตမြင့်เปียงแลก๊อกขันมาဖြစ်တယ်လို့သိရပါတယ် YBS 56ယินラインကတော့လက်ရှိ100แจတ်တာก๊อกขันနေကเปียงလက်မှုမရှိသေးဘူးလို့သိရပါတယ်ခင်ဗျာဆက်လက်ပြီးโกเป้หลุน่าเต92อู้ทတ်မှတ်တွေ့ရှိปูတွေ့หลุน่าจါเซ้ဆိုတဲ့ทะรင်းကိုตินเสร็จไปပါมั้ยครับ จ่ามัยวงศ์ศรีฐานะแห่งเมษา9ปีณญาณ8หน่ายทบเปลี่ยนแจยผีร้วมาดักแคว่นมุนา9044ดักแคว่ศิสิเกย่าโควิด19หลุนาเด22อูท่ำมันฎิชิเกยจองทบเปลี่ยนแจยตีหย่าบาระอะรี่หลุนาม้ายเดมาตีซงตู่มะชีบูโลเลตีหย่าบาระเมษา9ปีทบเปลี่ยนแจยยาไก่นงออะอะณีพ30800ไก่งอผิพี အရင်နည်းတွေထက်လူနာကြဆင်းလာကြအောင်ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရတည်ရပါရယ်ဒုသေသနာတွေးရှိချက်များအရကိုဗစ်၁၉ရောဂါကာကွယ်စီထိုးနှံထားသူများတွင်ရောဂါပြင်းထန်မှုဆေးရုံတက်ရောက်ကုသခံရမှုနှင့်သေဆုံးမှုတို့ကိုလျှော့ချနိုင်ပြီးထပ်ဆောင်ကာကွယ်စီထိုးနှံထားခြင်းဖြင့်ရောဂါပြင်းထန်မှုဆေးရုံတက်ရောက်ကုသခံရမှုနှင့်သေဆုံးမှုတို့ကိုပိုမိုလျှော့ချနိုင်ကြောင်းကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါသည် အမေရိကန်နိုင်ငံချိုးမှာတွေ့ရတဲ့ Omicron လိုမျိုးဗီဇပြောင်း Covid-19 ကိုမြန်မာနိုင်ငံမှာလည်းတွေ့ရှိရတာဖြစ်ပြီးပိုးကူးစက်သူလူနာရေအတွက်မြင့်တက်နေတာလည်းဖြစ်ပါတယ်။ယနေ့အထိပြည်လည်းကောက်မွန်လာသူစုစုပေါင်း63,622ဦးရှိပြီးသေဆုံးသူစုစုပေါင်း19,464ဦးရှိကြောင်းကြားမရွေးဝန်ကြီးဌာနကထုတ်ပြန်ထားပါဗျာခင်ဗျာ။နောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့နှိပောင်း90ဂျာမားအိန္ဒိယရွေးရှင်ကကိုဘင်္ဂလားဒေ့ရှ်တွေပထမဆုံးပြသတာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ ESRK we love ESRK we love ESRK မနာဂျီရှာရူခန်တယုတ်ဆောင်ထားတဲ့ဘတ်တန်ရုပ်ရှင်သကားကြီးကိုကြည့်ရှုရန်အတွက်ဒါကမှလူပေါင်းထောင်ချီဟာတောက်ကြနေကရုပ်ရှင်ရုံတွေကိုလာရောက်ခဲ့ကြပါတယ်။ဒါဟာအာဆုနှစ်ဝက်ကျော်အတွင်ဘင်္ဂလားဒေ့ရှ်မှာအပြည့်အဝပြသကြွင်ရတဲ့ပထမဆုံးဘောလီးဝုရုပ်ရှင်ဖြစ်လာပါတယ်။ စပိုင်ယာရှင်တဲထိန်ရင်ပိုးစကားဟာဇန်နဝါရီလကအိန္ဒိယမှာစတင်ပြတာစင်းကစံချိန်ချိုးနိုင်ခဲ့ပြီးမင်းသားကြီးကလည်းကမ္ဘာတဝန်းမှာပြည်ထောင်မြောက်ကိုဖန်ဆာထားပါတယ်ဘင်္ဂလားဒေ့ရှ်ဟာ1980တကူနှစ်ကလွတ်လပ်ရေးရပြီးနောက်အိန္ဒိချင်းအိန္ဒိယမှာရုပ်ရှင်တွေကိုပိတ်ပင်ထားခဲ့တာဖြစ်ပါတယ် ဘင်္ဂလားဒေ့ရှ်မှာပထမဆုံးဟိန်နူရုပ်ရှင်ထွက်တဲ့အတွအလွန်စိတ်လှုပ်ရှားနေပါတယ်လို့ရုပ်ရှင်ရုံကိုရောက်နေတဲ့အသက်18နှစ်အရွယ်လူငယ်တအူးကဆိုပါတယ်။ဘင်္ဂလားဒေ့ရှ်ရုပ်ရှင်ကားတွေဟာအရင်အတွေ့နှိမ်ပါခြင်းတဲ့အတူရုပ်ရှင်ရုံတွေဟာလည်းအချိန်ရနည်းကြာစင်းလာပြီးဘောလိဝုဒ်ကိုမရှင်ပြိုင်နိုင်ခဲ့ပါဘူး။အချို့ရုပ်ရှင်ရုံတွေဆိုရင်လုပ်ငန်းရှင်သန်ဖို့အတွက်ညဉ့်နက်ကောင်များတရားမဝင်ပြသရတဲ့အထီးဖြစ်လာပြီး ကြည့်ခဲ့ရတဲ့နှစ်20ရွယ်တွင်ရုံတစ်ထောင်ကျော်ပိတ်သိမ်းလည်ရပါတယ်။ဘာကားရဲ့အကောင်းဆုံးရုပ်ရှင်ရုပ်ရှင်မှာဘင်္ဂလားဒေ့ရုပ်ရှင်ကတစ်ထွက်ရှိတဲ့အသွဲဆက်လိုက်ကိုးတိုင်းလက်မှတ်ထိုးပေးနေပိမြင်ကြည့်မဲ့သူရှိဘူးလို့ရုပ်ရှင်ရုံဝန်ထမ်းကပြောပြပါတယ်။ ဝန်တန်းနဲ့ The Hindu EDs တို့လို Bollywood ကရေးထွက်ရှိစဉ်2015မှာအာနာဘိုင်းတွေကအိန္ဒိယဇာကပိတ်ပင်ခြင်းကိုဖေရှားဖို့အတွက်စူးစားခဲ့ပေမဲ့ဒေတာသွင်းတယုတ်ဆောင်များကဆန္နာပြခဲ့တာကြောင့်ပြသမှုကိုရပ်ဆိုင်းလိုက်ရပါတယ်။အိန္ဒိယဒါမဟောက်အရှိတောင်းအာရှနိုင်ငံတွေကနေတစ်နှစ်ကိုရုပ်ရှင်ဆယ်ကားတင်သွင်းမှုပြီးခဲ့တဲ့လကအစိုးရကမိတ်ထုတ်လိုက်ပါတယ်။ ဒီလိုအခွင့်ပြုလိုက်ပြီးနောက်ရုပ်ရှင်ရုံရဲ့အသေးအဖွဲတထောင်ကျော်များပြလာကောင်ပါကစ္စတန်ရုပ်ရှင်ကအသေးအဖွဲကလည်းထိုးတက်လာပါရင်နိုင်ငံတော်ဝန်ရှိရုံပေါင်း40တယုံမှာပတ်တန်စကားပြတာနေကလက်မှန်များပြရောင်းကုန်သွားပြီလို့ပြန်ချီသူအိနိုနိုမောင်မွန်ကဆိုပါတယ် ဘောလီးဝုကားတွေပြတာခွင့်ရတာဟာအပြောင်းအလဲဖြစ်လာနိုင်ပြီးစီးပွားရေးပြန်လည်ထူထောင်နိုင်ရန်မျှော်လင့်မိကြောင်းဘင်္ဂလားဒေ့ရုပ်ရှင်ပြသရည်အဖွဲ့အစည်းဥက္ကဋ္ဌဟောင်းကပြောပြခဲ့ပါတယ်လောကကြီးအုပ်လောက်ကိုင်းချင်းကစီးပွားရေးကိုပျက်စီးစေပြီးအပြရန်ဆိုင်ဖြစ်လာမှစီးပွားရေးတိုးတက်မှာဖြစ်ကြောင်းပြောပြတော့ပါတယ်လို့သိရပါတယ်ရှင် လိုဘာလဲအဆင့်ဘာလဲမိုင်းလားမိုင်းလားဘာလဲโอเคပါအခုတင်ဆက်ပေးခဲ့တာကတော့ YG ရဲ့နေ့စဉ်သတင်းဆီစဉ်လေးပဲဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့သူများကိုကျေးဇူးတူပဲတင်ရှိပါရခင်ဗျာကျွန်တော်ကတော့ကောင်းထက်တာပါ